မင်္ဂလာပါခင်ဗျရန်ကုန်ခေတ္တကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ရင်းနှီးပြင်းတဲ့ဒီမော့ဆိုမြို့နယ်ကအကျန်းဖတ်စစ်တပ်ရဲ့ဒေသူလဲပူဖားခြေကုပ်စခန်းနှစ်ခုကိုဒေါ်လန်ရဲ့အင်အားစုတွေကနေတင်ပိုက်ရရှိမှုမှာ၁၀ကောင်စီတပ်သားအယောက်၃၀ကျော်သေသွားတယ်အပြင်လက်နက်၁၆လက်နဲ့ခဲယမ်းတွေကိုပါရရှိခဲ့ပြီးခလာရကိုကဒုတရင်မှုရဲလဲနိုင်ဆိုတဲ့ဟာလက
ိုင်းစေချင်ရာရန်ကုန်တိုင်းစစ်ကောင်စီကနေဂုံတဲနဲ့စီးပွားရေးသမားတွေကိုခေါ်ယူပြီးစံစည်းနှုံချပေးဖို့ပြည်အပေးချိန်ချောင်းနေတယ်ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့ကင်းနီပြည်နယ်ရီမော့ဆိုမြို့နယ်ကအကျန်းဖတ်စစ်တရဲဒေးစုလဲပူဖားခြေကုပ်စခန်းနှစ်ခုကိုဒေါ်လာရင်းအင်အားစုတွေကတိမ့်ပိုက်ရရှိမှုမှာစေကောင်စီတပ်သားအယောက်30ကျော်သေသွားတဲ့အပြင်လက်နက်19လက်နဲ့ခဲယမ်းတွေကိုပါရရှိခဲ့ပြီးခလာရ6ကတုတ်တရင်မှုရဲလင်းနိုင်ဆိုသူဟာလက်အောက်ငယ်သားတွေကိုအသေးခံပြစ်ခိုင်းပြီးထွက်ပြေးသွားတယ်လို့ KNDF ကနေတရားဝင်သတင်းထုတ်ပြန်ထားပါတယ်။စက်တင်ဘာလ2ရက်နေ့ကဂင်းနီပြည်နယ်မော့ဆိုမြို့နယ်အတွင်းမှာရှိတဲ့အကျန်းဖတ်စစ်တရဲတေးစုလဲစခန်းနဲ့ပူဖားစခန်းတွေကိုဂင်းနီတပ်မတော် KA KNDF ကလလတာဒီမော့ဆို PDF အလဲပိုင်းတိုင်းဂင်းနီကရစစ်ဒေသကွဲတရင်တွေပူပေါင်းပြီးတိုက်ခိုက်သိမ့်ပိုက်ခဲ့တယ်ဆိုပါလေတိုက်ပွဲအတွင်းအကျန်းဖတ်စစ်ကောင်စီဘက်ကအယောက်30ကျော်သေသွားတဲ့အပြင်ဒဏ်ရာရတဲ့သူတွေပါရှိသွားပြီးလက်နက်19လက်နဲ့ခဲယမ်းအမြောက်အများကိုပါတော်လန်ရဲ့အင်အားစုတွေကနေသိမ့်ပိုက်ရရှိခဲ့တယ်လို့ထုတ်ပြန်ကြမှာပါရှိပါတယ်တိုက်ပွဲအတွင်းအကျန်းဖတ်စစ်ကောင်စီရဲ့စကခနှစ်လက်အောက်ခံခလာရ6ကဒုတရင်မှုရဲလင်းနိုင်ဆိုသူဟာသူ့လက်အောက်ကရရှိတွေနဲ့တပ်သားတွေကိုအသေးခံတိုက်ခိုင်းပြီးသူကတော့ကိုလွတ်ယုံထွက်ပြေးသွားတယ်လို့သူလိုပဲဥတီယာမဲ့ထွက်ပြေးနေတဲ့အကျန်းဖတ်စစ်ကောင်စီတပ်သားတွေလည်းရှိတယ်လို့ KNDF ကနေတရားဝင်ထုတ်ပြန်ထပ်ပါတယ်ဒီတခါအကျန်းဖတ်မင်းအောင်လိုင်းရဲ့ခိုင်းစေချက်အရာရန်ကုန်တိုင်းစစ်ကောင်စီကနေဂုံတယ်နဲ့စီးပွားရေးသမားတွေကိုခေါ်ယူပြီးစံစည်းနှုံချပေးဖို့ဖိအားပေးချိန်ချောင်းနေတယ်လို့သိရပါတယ်ဒီကနေ့စက်တင်ဘာလ4ရက်နေ့မွန်လွဲ2နာရီမှာရန်ကုန်တိုင်းစစ်ကောင်စီဝင်ကြီးချုပ်စိုးသိမ့်ဆိုသူကကုန်တယ်နဲ့စီးပွားရေးသမားတွေကိုခေါ်ယူပြီးစံစည်းနှုံချပေးဖို့ဖိအားပေးချိန်ချောက်ခဲ့တယ်လို့သိရပါတယ်။ပြည်တွင်းစံစည်းနှုံညှင့်နေတာတွေလှောင်ထားတဲ့သူတွေကလှောင်ထားပြီးဈေးကင်နေတာတွေလူမှုကွန်ရက်မှာစည်းနှုံမြင့်တက်အောင်ဇောင်းပေးရေးတာပေါ်ပြနေတာတွေကြောင့်လို့ပြောပြီးရန်ကုန်တိုင်းတွင်စံစည်းနှုံချပေးဖို့ခေါ်ယူပြောဆိုခဲ့တယ်လို့သိရပါတယ်။ကုန်တယ်တွေနဲ့စီးပွားရေးသမားတွေလည်းအတော်ကိုအကျက်တွေ့နေကြပြီးဒီစစ်တပ်ဆင်းသွားရင်အားလုံးပုံမှန်အတိုင်းပြန်ပြစ်သွားမှာဖြစ်တယ်လို့သူတို့ကမဆင်းလို့သူတို့ကြောင့်ဒီပြဿနာဖြစ်နေတာကိုဂုံတယ်တွေစီးပွားရေးသမားတွေကဝိသမလောဘသမားတွေဆိုပြီးတစိုက်ကတ်နေတဲ့အပြင်အခုလိုကုံစင်းနှုံတက်တာဟာစီးပွားရေးသမားတွေဈေးကစားလို့တက်တယ်ဆိုတဲ့စစ်တပ်ရဲ့ယူဆချက်ကြောင့်ဈေးကွက်စီးပွားရေးကပြတ်သွားပြီဖြစ်တယ်လို့ UMSCCI ရဲ့ရန်ကုန်စီးပွားရေးသမားတို့ကပြောထားပါတယ်အကျန်းဖတ်စစ်ကောင်စီကစံစင်းနှုံမတက်အောင်ဆိုပြီးပြည်ပကိုစံတင်ပို့မှုပိတ်လိုက်တာတွေနဲ့ဈေးဆိုင်တွေမှာစံစည်းနှုံကိုတင်မရောင်းဖို့ညွန်ကြားချက်တွေပါလိုက်ပြီးထုတ်ပြန်နေတဲ့အပြင်အခုနောက်ဆုံးဂုံတယ်နဲ့စီးပွားရေးသမားတွေကိုခေါ်ပြီးချိန်ချောက်မှုတွေပါလှုပ်ဆောင်လာပြီးဖြစ်တယ်လို့သိရပါတယ်။လက်ရှိမှာလည်းအကျန်းဖတ်စစ်ကောင်စီကဂုံစည်းနှုံတွေမြင့်တက်နေတာဟာဂုံတယ်စီးပွားရေးသမားတွေကြောင့်ဆိုတဲ့အကြောင်းပြချက်နဲ့ရွှေဂုံတယ်ဒေါ်လာဂုံတယ်ပို့ဂုံသမားတွေစောင်းစီတင်သွင်းသူတွေအပါအဝင်စီးပွားရေးသမားအယောက်200နီးပါးကိုဖမ်းဆီးစစ်ဆေးအရေးယူမှုတွေလှုပ်ဆောင်နေတယ်လို့လည်းသိရပါတယ်ခင်ဗျာ။အခုတခါရှမ်းပြည်နယ်ကတရင်နေနဲ့ရှမ်းပြည်နယ်ရွာငန်းမြို့နယ်နဘန်းကြီးကျေးရွာအနီးကိုစစ်ကြောင်းထိုးလာတဲ့အကျန်းဖတ်စစ်ကောင်စီတပ်သားတွေကိုဒေါ်လန်ရိတ်အင်အားစုတပ်ဖွဲ့တွေကနေတိုက်ခိုက်ရမှာအကျန်းဖတ်စစ်ကောင်စီဘက်ကပိုကြီးတဦးအရာရှိတဦးအပါအဝင်3ဦးဟာနေရာမှာတင်ဖွဲ့ချင်းပြီးသေသွားတယ်လို့ရွာငန်း PDF ရဲ့တာဝန်ရှိသူတူကရန်ကုန်ခေတ်တစ်ကိုပြောပါတယ်စက်တင်ဘာလ3ရက်နေ့မနက်ပိုင်းကရွမ်းငံမြို့နယ်ဒနုကိုပိုင်းအုတ်ချုပ်ခွင်းရဒေသနဘန်းကြီးကျေးရွာအနီးကိုအကျန်းဖတ်စစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်လာတဲ့အချိန် PDF တပ်ဖွဲ့တွေကနေအသင့်စောင့်ကြိုတိုက်ခိုက်ရမှာတိုက်ပွဲဖြစ်ပွားခဲ့တယ်ဆိုပါလေတိုက်ပွဲတွင်အကျန်းဖတ်စစ်ကောင်စီဘက်ကဗိုလ်ကြီးတဦးတခြားရာရှိတဦးနဲ့ပြူစော်တီတဦးစုစုပေါင်း3ဦးဟာနေရာမှာတင်ပွဲချင်းပြီးသေသွားကြတဲ့အပြင်9ဦးထက်မနည်းတန်ရာရသွားကြပြီးဒေါ်လန်ရေးတပ်ဖွဲ့တွေဘက်ကတော့အထိကိမရှိဘေကင်ခဲ့ပါတယ်လို့ရွမ်းငံ PDF ရဲ့တာဝန်ရှိသူတဦးကပြောထားပါတယ်ခင်ဗျဒီတခါမကွေးတိုင်းမြိုင်မြို့နယ်ကမြို့အဝင်စစ်တပ်စစ်ဆေးရေးအကြမ်းဖက်စစ်ကောင်စီကိတ်ကိုဒီကနေ့စက်တင်ဘာလ4ရက်နေ့မနက်ပိုင်းမှာပြည်သူကာကွယ်တပ်ဖွဲ့တွေကနေအနီးကဝင်ရောက်တိုက်ခိုက်မှုအတွင်အကြမ်းဖက်စစ်ကောင်စီတပ်သားတဦးသေသွားတဲ့အပြင်ဒဏ်ရာရတဲ့သူတွေပါရှိသွားတယ်လို့မြိုင်ပကပရဲ့တာဝန်ရှိသူတဦးကပြောပါတယ်ဒီကနေ့မနက်အစောပိုင်းမှာပဲ
အဲ့ဒီမြိုင်မျိုးအဝင်ကမန်လေးစစ်တပ် gate ကိုမြိုင်ပကပတရင်နဲ့တခွဲ3တခွဲ4နဲ့ Aquat PDF တပ်ဖွဲ့တွေကနေဂါနဲ့အနီးကပ်တွားရောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်ဆိုပါတယ်တိုက်ခိုက်မှုအတွင်းဘန်ဂါအရှိထွက်နေတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတအုပ်ဟာပေသွားပြီးတော့ဒဏ်ရာရတဲ့သူတွေပါရှိသွားပြီးဒဏ်ရာရစစ်ကောင်စီတပ်သားတွေကိုတော့အိမ်စီးကနဲ့လာတဲ့တွားတာကိုလည်းတိထားရတယ်လို့မြိုင်ပကပရဲ့တာဝန်ရှိသူတအုပ်ကပြောထားပါတယ်ခင်ဗျအခုတခါချင်းမြေအတွင်းလက်နက်ခဲယမ်းရိတ်ခါတွေနဲ့စီတွေတင်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်ရဲ့ရေရင်စက်တစီကိုပြည်သူကာကွယ်ရေးတပ်ဖွဲ့တွေကနေပြစ်ခတ်တိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်ကောင်စီတပ်သား၄ဦးသေသွားတယ်လို့ Red Hub Army BHA ရဲ့တာဝန်ရှိသူတဦးကရန်ကုန်ခေတ္တကိုပြောပါတယ်။စနေမလာနေ့ရက်နေ့ညနေ3နာရီလောက်မှာချင်းမြေကျောင်းအတိုင်းလက်နက်ခဲယမ်းရိတ်ခါနဲ့စီတွေတယ်လာတဲ့အကြမ်းဖက်စစ်တပ်ရေရင်စက်တစီကိုမုံရွာခရိုင်တပ်ရင်း30တခွဲနဲ့ချင်းတွင် Fighter Group အဖွဲ့ကနေဦးဆောင်ပြီးရှေ့ထွက်ပြောင်းတပွိုက်၅လုံးနဲ့ဖောက်ခွဲတိုက်ခိုက်ပြီးတာနဲ့လက်နက်ငယ်တွေနဲ့ဝိုင်းဝန်းပစ်ခတ်တိုက်ခိုက်ခဲ့တယ်ဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်ကောင်စီတပ်သား၄ဦးသေသွားတာကိုအဝေးကြီးကနေတစ်ဆင့်မြင်ရပြီးဒဏ်ရာရတဲ့သူတွေလည်းရှိသွားတယ်ဆိုပါတယ်။အဲ့ဒီနောက်အကြမ်းဖက်စစ်တပ်ရဲ့ရင်ရင်တွေကနေပြန်လဲရန်တမ်းပစ်ခတ်မှုကြောင့်ဖျားကြောင်းနဲ့ပြည်သူပိုင်နေအိမ်တချို့လည်းပျက်စီးသွားခဲ့တယ်လို့ Red Hat Army ရဲ့တာဝန်ရှိသူတဦးကပြောထားပါတယ်ခင်ဗျာ။အခုတခါရန်ကုန်တိုင်းမင်္ဂလာတုံမြို့နယ်ကမင်္ဂလာတုံစစ်စဲရုံအနီးမှာဘုံတွေ့လို့ဆိုပြီးအကြမ်းဖက်စစ်တပ်ကလမ်းပိတ်ဖောက်ခွဲလိုက်တယ်လို့ရန်ကုန်မြို့နယ်ကာသမတချို့ကပြောပါတယ်ဒီကနေ့စက်တင်ဘာလ၄ရက်နေ့မနက်၉နာရီခွဲလောက်မှာမင်္ဂလာတုံစစ်စဲရုံအနီးဘုံတွေ့လို့ဆိုပြီးအကြမ်းဖက်စစ်တပ်ကလမ်းအရင်ပိတ်လိုက်တယ်ဆိုပါတယ်အဲ့ဒီနောက်မနက်၁၀နာရီ၁၀မိနစ်လောက်မှာဘုံကိုသူတို့ဘက်သာဖောက်ခွဲလိုက်ပြီးမှကားလမ်းပြန်ဖွင့်ပေးပြီးစစ်စဲမှုတွေလှုပ်ဆောင်ခဲ့တယ်လို့လည်းဒေသခံပြည်သူတွေကပြောထားပါတယ်ခင်ဗျာဒီတခါစကိုင်းတန်းရွှေဘုံမြို့နယ်မှာရှိတဲ့ကျေးရွာ၅ခုကိုအကြမ်းဖက်စစ်တပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်ပြီးဝင်ရောက်မိရှို့မှုကြောင့်နေအိမ်အလုံး50ကျော်မိလောင်ပြချခဲ့တဲ့အပြင်ပြည်သူ3ဦးထိခိုက်ဒဏ်ရာရထားပြီးကျေးရွာနေပြည်သူထောင်နဲ့ချီထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ္တကိုပြောပါတယ်ဒီကနေ့စက်တင်ဘာလ၄ရက်နေ့မနက်ပိုင်းကအကြမ်းဖက်စစ်ကောင်စီရဲ့ခမရစနစ်တပ်ကပြူစော့ထီတွေနဲ့ပေါင်းပြီးအရတပြည်သူတွေရှိတဲ့ကံကြီးတော်တကန်သာငပိအိုးစတဲ့ခြေရွာတွေဘက်ကိုလက်နက်ကြီးနဲ့ပစ်ခတ်ပြီးဝင်ရောက်မိရှို့ဖျက်ဆီးခဲ့တယ်ဆိုပါတယ်လက်ရှိမှာတော့ခြေရွာတွေကပြည်သူပိုင်နေအလုံး50ကျော်ဟာမိလောင်ပြကြသွားတာကိုသိထားရပြီအယတပြည်သူ3ဦးလဲလက်နက်ကြီးကြီးစထိမှန်ထားတယ်လို့သိရပါတယ်အဲ့ဒီလိုအကြမ်းဖက်စစ်ကောင်စီတပ်ကအယတပြည်သူတွေနေထိုင်ရာခြေရွာတွေကိုလက်နက်ကြီးနဲ့ပစ်ခတ်ပြီးဝင်ရောက်မိရှို့ဖျက်ဆီးမှုတွေကြောင့်ရွှေဘုံမြို့နယ်ဒဲကထောင်နဲ့ချီတဲ့ခြေရွာနေပြည်သူတွေဟာမိုးတဲရေတဲပေးလို့ရာကိုထွက်ပြေးတိတ်ရှောင်နေရတဲ့အတွက်စားနေရိတ်ခါတွေခက်ခဲနေတယ်လို့လဲဒေသခံပြည်သူတို့ကပြောထားပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ္တကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငယ်ပါ